bahwa kana dalilu mimi yoyo bo saza ne chei ma kong ja si be ne ati ma u ja ge nyan u pa chu sa ja ba lo si u swa le sa swa ne tai do ma no ma na ba kya ati mu ge ba u ya nyan ma ba kya a ji lo shin ဘုဟုဆရာတော်ဘုရားကြီးကအချိန်ချင်းအခါကဒီစကားလေးသုံးချက်ဟမ်အဲ့တော့ဘာကြောင့်များဉာဏ်ဦးကိုလိုသလဲလို့မေးရင်ဘယ်လိုဖြစ်လဲမေးဦးပါမှတယ်ဘုရားမစင်သားကြဘူးနော်မကြံကြဘူးဘုရားတို့အစစအရင်ရအောင်အဲ့ဒီလိုလေးလေးပေါ့မေးကြည့်ဒါမေးလဲမေးရမေးလဲမေးတတ်အသိမိုးခင်ညာဥရမဲဆိုတဲ့စကားကိုအားလုံးသဘောကျလားကျပါပါဘုရားဒါပေမဲ့ဘာကြောင့်ညာဥကိုလိုတာလဲဆိုတဲ့အဖြေကိုကိုယ်တိုင်မသိပဲသဘောကျရအဲ့ဒီသဘောကျမှုဟာယုံကြည်မှုသက်သက်ပဲဖြစ်တယ်ပညာမပါဘူးသတိထားကြရနော်ပါပါဘုရားတရားရဲ့ပညာတွဲမှာရတရားလုံးရင်ပါတယ်တဏ္ဍာယောဟုတ်ပါလားတရားလုံးရင်တဏ္ဍာယောဘုရားဥပ္ပေမှာလူမျိုးတွေဘုရားကိုကိုးကွယ်ပါဒါပေမဲ့ယုံကြည်မှုသက်သက်ယုံကြည်မှုဆိုတာပညာနဲ့စင်ကြင်မှုမပါဘဲနဲ့ယံပြီးယုံကြည်တာသက်သက်ဖြစ်နေတဲ့တွဲဘုရားယုံကြည်မှုကိုလည်းမစင်ကြယ်ဘူးပညာကမှစင်ကြယ်အောင်လုပ်ပေးနိုင်ပညာမပါဘဲနဲ့စင်ကြယ်အပညာလုံးညာတော့လည်းပါပဲကိုကောက်ချစ်ပညာလုံးတော့ကောက်ချစ်ပါပါပါလို့တတ်တာပါလို့တေချာလို့တေချာလို့ပါပါပါလို့လေတတ်ပါပါအဲ့တော့ဘာနဲ့တွဲရတဒါနဲ့ပညာပဲတဒါနဲ့ပညာပဲဒါပြီးဒါနဲ့တော့ကတော့ထိမ့်ပြီးမောင်းလို့ကလာလုံးလုံးလည်းမရပညာလုံးလုံးလည်းမရဘုဒ္ဓရောကျေးဇူးရှင်ဘုဟုဆရာတော်ဘုရားရှင်ပေါ်မယုံဘူးလားဆိုတော့ယုံပါရဲ့ယုံဘာကြောင့်ယုံလဲမေးလိုက်ရင်အဲ့ဒီမှာဘိဗီရဲ့ယုံကြည်မှုအဆင့်တန်းနေတာအဲ့ဒီမှာပေါ်လာမှာဒါကြောင့်ဦးဇင်းတို့ကတရားစဟောကားစသုတော်ရည်မြတ်စွာဘုရားမန္တလေးမြို့ပေါ်လေ26ပြည်လိုက်26 29ကြားကသုတော်ရည်ဘုရားမှာလာစဉ်9ရက်တခါကြီးကလျှောက်ထားတောင်းပန်လာတာနဲ့ကြိုးစားပြီးတော့ကိုယ်ရှိတဲ့ကခွန်အားကလေးနဲ့ဖြစ်အောင်လာစဉ်9ရက်စတုပေးကြရင်းနဲ့ဒီယုံကြည်ကိုယ်ပွဲမှုကိုပြောဖြစ်တဲ့တနေ့ဘုရားပြောခဲ့တယ်အဲ့တော့ဘုရားဘောမှာယုံလားဆိုတော့ယုံတယ်ဘာကိုယုံလဲမိလိုက်အပြည့်အဝမှုဆိုကြတဲ့ဒီယုံကြည်မှုဟာစင်ကြယ်ပါအောင်စင်ကြယ်ပါစင်ကြယ်တော့တန်မိုးရှိရှိပါဘုရားအခုအစစ်စစ်နတ်ကိုယ်ကွယ်မှုတွေမစွန့်နိုင်ဟာလားဘိုးတော်ကိုယ်ကွယ်မှုတွေမစွန့်နိုင်နောက်ဆုံးတရားပြင်းလဲကိုယ်ကွယ်တာဟိုတို့ရာကိုယ်ကွယ်တာဘလုံးမအားစားမကြဘူးဆိုကြပါဟမ်အဲ့ဒါဘယ်လိုလို့ဆိုတော့ယုံတော့ယုံနေတယ်ဘာမပါဘူးပညာမပါဘူးပညာမပါဘူးဘာမပါဘူးပညာမပါဘူးအဲ့တော့ပညာပါခြင်းရဲ့တတိထာဝရိယဆိုင်ပညာနဲ့ကြည့်ဆိုပြီးဆရာတော်ပြောတာမရှိဘူးလားရှိပါရဲ့ဗျာအဲဒီသတိဝရိယပညာပေါင်းမှဘာဖြစ်မလဲဘယ်ဉာဏ်ဖြစ်တယ်ဒီစားတော့ဘာလဲပညာပေါင်းတာသတိနဲ့ဝရိယနဲ့ပညာနဲ့ပေါင်းမှဉာဏ်ဖြစ်တယ်ဒါကလည်းဉာဏ်ဖြစ်ကြောင်းလေးအောင်လို့ဆရာထားတာဉာဏ်ဆိုတာဘာကိုလဲဉာဏ်ဖြစ်အောင်ဘယ်လိုလုပ်မလဲဉာဏ်ဖြစ်ဉာဏ်ဖြစ်ကြောင်းတရားဟာဘာလဲညာဤကျေးဇူးဟာပါလေအဲ့လိုအသီးသီးကြံပြီးမှညာကို definition ဖွင့်ရတာဟုတ်အဲ့တော့ညာဖြစ်ကြောင်းပါလေဆိုရင်ဒါဦးဇင်းတော့တကယ်တော့ညာဖြစ်ကြောင်းဆိုတာဘယ်လိုဖြစ်ပါ့မလဲရှင်းတယ်နော်ရှင်းပါတယ်ညာဖြစ်ကြောင်းဆိုတာဖြစ်ပါဘူးဒါပေမဲ့ဦးဇင်းတော့ကျေးဇူးရှင်ဘုန်းဘုရားဆရာတော်ကြီးရဲ့ညာတော်ကိုပူဇော်ခြင်းလို့ကျေးဇူးဆက်ခြင်းလို့ဂုဏ်ပြုခြင်းလို့ဦးဇင်းရဲ့ညာဖြစ်ကြောင်းဆိုတဲ့နေရာမှာတတိထာဝရိယဆိုင်ပညာနဲ့ကြည်ဒါလေးထည့်သုံးတာညာဖြစ်ခြင်းဘယ်လိုလုပ်မလဲဆိုရင်တတိထာဝရိယဆိုင်ပညာနဲ့ကြည်ဒါလေးပူဇော်ခြင်းလား
အဲ့တော့တတိယဝရိယရဲ့ပညာရဲ့ပါလာမဘာမျိုးလဲ။အဲ့တော့ညာဥအောင်လုံးလို့ဆရာတော်ဘုရားကြီးကဘာလို့ပြောသလဲလို့မေး။ဦးဇင်းတို့တော်ကောင်းတို့ကိုကဲတင်နိုင်တဲ့တရားဟာညာမဲရှိလို့လို့ပိုက်။ဘာကြောင့်ညာဥကိုလို့လဲ။ဆရာတော်ကြီးအဲရန်ကုန်မဟာမြတ်မဟာရန်ကုန်မြို့ဝတ်တို့လေဆိုတော့တော်တော်လေပါပါနန္ဒပုဂ္ဂိုလ်လေးလို့ထဲလို့ကျုပ်ကမတင်သေးတဲ့မထိုးပါဘူးယောဂလူတွေလို့သင်ရမှာပါပဲတပည့်တော်တို့ကဲမဲ့တရားဟာဉာဏ်ပဲရှိလို့ပါဘုရားလို့ဖြစ်အဲ့လိုဖြစ်နော်ပါပါဘာလို့ဉာဏ်ဟုတ်လို့လဲဉာဏ်လို့ပဲဘုရားဉာဏ်လို့ဆိုတာတရားကြီးကစတဲ့ရဒါမှမူကျိုးဆရာလို့ပြောနော်ဉာဏ်ကုန်တိုင်းမှာတရားဝဲလျှောက်လာတင်တော့ဘိုင်ယိုဂရာဖီနဲ့တောင်းတယ်ဘုသူမေကရှင်ပြပွဲပြောပြီးပြီးဘာသူမေကမဟုတ်ဘူးရတယ်ဘာပွဲတွေရလဲဘာပွဲမှမရဘူးဘုန်းကြီးတော်တို့ကြီးလိုက်လောကီပွဲဟောတယ်ငါမသုံးဘူးလို့အဲ့ဒီပွဲဘုန်းကြီးကြောင်းဟောလို့ဘာသာမှသင်ချင်မရဘူးဒီဟန်ဝတ်ပြီးကြတဲ့တရားတွေဟောနေတာကြီးလိုက်ပါအဲ့ဒါလေးပညာရည်ချင်းမူကျိုးပါသာသနာပြုတာများဘယ်ဆန်နဲ့တတ်မှပြုကြမှာမသိရှိတဲ့မန္တလေးမှာလည်းဘယ်ဘွဲ့မရရင်မဟောရတဲ့ဓမ္မယုံပြင်းသေးတယ်လို့ဘယ်လိုအဲ့မှာမဟောဘောလုံးနဲ့မဟောလူအများကိုသိအောင်တတ်အောင်မြင်အောင်လုပ်ပေးနိုင်ဖို့အဓိကသာသနာပြုဆိုတာဘာလဲသိအောင်ရေလို့ရှင်းလားဘယ်ဘွဲ့ရစိတ်ကြီးချိန်ချမှသာသနာပြုမဟုတ်ဘူးကွာလို့ဘာဘွဲ့မှမယူဘူးရှင်းလားသိရင်ကြည့်တယ်။ဘာလဲအလုတ်ဆိုတာဘာလဲတံမိုးဆိုတာဘာလဲဒါမသိပဲနဲ့အလုတ်လုပ်နေကြရဲ့ဘယ်တော့မှခင်ဗျားတို့ကျေးဇူးများမှာဟုတ်ပါဘူး။တင်လိုက်ပါလေ။ဘူဂျုံလို့မဟုတ်ရဘူးဆိုတော့ငါ့ဟာဂျုံတဲ့နေရာမှာဟောမယ်လာခဲ့ရမယ်။ရှင်းလား။ဒီညာရေးရှင်းပါလိုက်။ဘူဂျုံ။ဘာလို့အခုသိနေရတာကဘူဂျုံစရာလဲ။ခင်ဗျားဘူဂျုံအဆင့်တောင်မရှိဘူး။ရှင်းလား။ဘုရားမေဘူဂျီဘာဆရာဆက်တန်းခေါ်လို့ရမှာပေါ့။တပည့်အသက်ကိုကြောင်းမနေဆိုရင်တော့ဘာဖြစ်မလဲ။သက်ကိုဆရာပြောပါဘော။အခုခင်ဗျားတို့ကကာကြီးရေးစကားအစသင်ရတာမူဂျို။ရှင်းလား။သဘောပေါက်သလား။ခိုင်းယူချက်။သာသနာကိုဘယ်လိုပြုကြမှာလဲ။သာသနာပြုဆိုတာဘာခေါ်သလဲ။အဲ့ဒါသိအောင်လုပ်ကြအောင်။ရှင်းသလား။သဘောပေါက်သလား။ကောင်းပြီ။အဲ့တော့ကျွန်တော်ညံညံအသိမူကင်ဘာကြောင့်ဉာဏ်မှုကိုလိုတယ်လဲလို့မေးရင်ပြီးတော့လို့ကိုကဲအင်းတရားဟာဉာဏ်ပဲရှိလို့ပါဘုရားဆိုတော့ဒါနဲ့ကိုယ်နဲ့သဘာဝဇာတာပြတ်မသွားဘူးလားဒါချီချီရောက်ရောက်အဲ့ဒါလို့သိထားဒါပေမဲ့ငါတို့ကဉာဏ်မှမရှိရင်ငါတို့ကငါတို့မကဲနိုင်တော့ဘူးသိကြလားသိကြပါဘူးဘုရားကလာကဲနိုင်လားမကဲနိုင်ပါဘူးဘုရားပုဂ္ဂိုလ်လူကြီးတွေကကဲနိုင်ပါဘူးဘုရားရဟန္တာကြီးတွေကအကဲနာပါဘုရားဘုရားကဲနာညာပါဘုရားအဲ့ညာလေဘုရားညာကကိုညာကိုညာပါဘယ်ဘုရားသခင်ညူတာညာကသူနဲ့ပါသွားပြီငါတို့ကိုကဲမာလားကိုညာကမှကိုကိုကဲနာပါဘုရားကိုကိုတိုင်းမသိပဲနဲ့ကဲလို့ရောက်ပါဘုရားရှင်ရှင်ပါဘုရားဘုရားအကျိုးကြတယ်တရားထိုင်ကြတယ်ယစီမိုင်းဘာမသိပဲထိုင်တမိုးရှိရှိပါဗျာအကျိုးများမှာမများပါဗျာကုတ္တရာအထုတာကဆိုအာနာပါနတော့ဤစနစ်မှန်မှန်နဲ့လုပ်ထားရင်ဦးဇင်းမြန်မာပြောလို့ရှိတရားအထုတ်သက်ကြာလာတဲ့ပုဂ္ဂိုလ်ဟာတရားထိုင်ရင်မလုပ်လို့ရှိဘူးဝန်နဲ့ကြရတယ်ဘာဝန်နဲ့ကြလဲဆိုတော့တရားအားထုတ်တဲ့ရင့်လာလို့ဒီပုဂ္ဂိုလ်မှာတရားကိန်းပြီဆိုရင်တရားကိန်းသောပုဂ္ဂိုလ်သည်တမန်ပုဂ္ဂိုလ်ထက်တတိပို၍မြဲရတယ်ဟမ်ဝရိယပို့ပြီးတော့ရှိရမယ်ထက်တန်ရပြင်ရာပို့ပြီးရင့်ချက်လေရဟုတ်သလားတရားထုတ်တဲ့ရင့်လာလေတတိပို့ပြီးမြဲလာရမယ်တရိယတရိမြဲမြန်လာရမယ်ဒါအထုတ်တာစူးစမ်းအထုတ်မှုစနစ်တကျမှန်ကန်လာရင်ယ
တရားအထုတ်တဲ့ရင့်လာလေတရားထိုင်တာတည်ငြိမ်လာလေကြည်လင်လာလေအေးချမ်းလာလေဖြစ်ရမယ်ခုတော့တရားအထုတ်တဲ့ရင့်လာလေအဲ့ဒါစာမကောင်းဘူးဦးစင်းကသိနေတာပြောတာဒီယောဂီကြီးတွေနှစ်ပေါင်းများစွာသူတို့တွေ့လာတယ်နိုင်နေပြီဆိုကြတဲ့နိုင်နေတယ်ဆိုကြတဲ့သိသေးလားမသိတာကဝိညာဉ်ပါအရင်ပြန်သွားတယ်ဘယ်ပြန်သွားလဲအဝိဇ္ဇာဆိုတော့ဒုံရင်ဒုံရင်ပြန်ရောက်သွားပြီရှုံးတာပဲရှုံးတာကဘယ်လောက်ရှုံးလို့ဆိုတော့အခုကသာသနာနဲ့တွေ့တာကမနေ့ကကိုယ်စင်တော်ဟောင်းလို့ပြောခဲ့တယ်ဘာရထားလဲအိသာတယပရမယမမနဲ့ကြောက်ကြုံမှတ်ထားမယ်ဘုရားနော်ကိုယ်ကဘုံမှထားတယ်ဘာမှမဟုတ်ဘူး။တော့ဒါရည်ရည်လေးမှလည်းသိထားတယ်ဒီထဲမှလည်းသိထားတယ်ခင်ဗျားတို့ဘုံမှလည်းကြောက်ကြောက်မှတ်တာ။ဘာရလာနဲ့တို့လဲ။အိစာ။အိစာတရားဗရမညာလူဘုံနဲ့ဘုံရောက်ရှင်တော့လွယ်ဘူးလား။မှန်ပါရဲ့။ဒီတော့ချင်းတော့မှန်ပါရဲ့။ဒီပါနဲ့နိဗ္ဗာန်လိုချင်ဖို့မှန်ပါရဲ့။အဲလိုချင်တာရနိုင်တဲ့ကာလမဟုတ်ဘူးလား။မှန်ပါရဲ့။အဲဒါကြီးနိုင်နေတယ်ဆိုတော့ဘာမှမရလိုက်တော့ဘူး။ဆိုတော့ဗရမညာမရတဲ့လူမရတာပြဿနာမရှိဘူး။ဟဲ့အခုခင်ဗျားတို့မှာအိစာတရားဘယ်လိုများကြီးရပါတယ်အသုံးမချရလို့ဆုံးဆုံးတော့ပိုလူထက်ပိုပြီးတော့နိနာတာပေါ့ဗျဒါရအောင်ကြိုးစားခဲ့ရတာလွယ်တာမဟုတ်ဘူးဖယားကမှကျေးဇူးရှင်ဘုရားဆရာတော်ဘုရားကြီးဇလားနဲ့ပြောပါမယ်ဖယားကမှဖယားဖြစ်ဖို့ဘယ်လောက်ကြိုးစားခဲ့ရလဲ၄ပြည့်ချင်းနဲ့ဟာတဲ့ခုခင်ဗျားတို့ကြိုးတော့ဟောဒီလိုဖယားတာဝန်ခံနဲ့တွေ့လူပြည့်ရဟောရပြောတတ်တဲ့ပုဂ္ဂိုလ်နဲ့တွေ့ထောင်တတ်တဲ့နာဆိုတဲ့နိဗ္ဗာန်တပစ္စယောဟောတုနဲ့ပြည့်စုံအောင်လုပ်ခဲ့ရတာဘဝပေါင်းများစွာအသင်ချေပေါင်းများစွာဘုရားကလေးသိချင်းနဲ့ကဘာသိကဆက်တိုက်လုပ်သွားတာတို့ကလုံလိုက်မိလိုက်ဟမ်ရှေ့တုန်းကကျုပ်ကြံလိုက်နောက်ဆုံးလိုက်ခြေတလန်းတို့ကြောက်သေးကြတယ်တော်လည်းပြန်မနေနိုင်လူဝင်သလားဒါပဲဘယ်လိုတော့မရဘူး။များစွာပေးဆက်ပြီးမှဒီဘဝကိုရတာ။အသုံးမချတတ်လို့ဆုံးရှုံးပြီဆိုရင်တာမန်လူထက်ကိုတို့ကဆုံးရှုံးပြီ။သာသနာဘာသာတွေတဲ့ဆုံးရှုံးပြီ။ရပြီမှလက်လွတ်သွားတာကိုခြေနဲ့သလား။ခြေနဲ့ပါပဲဗျာ။ဒါကြိုးစားသေးမကြိုးစားသေး။ကြိုးစားပါဗျာ။အဲ့ဒါကြောင့်ဦးဇေလို့တိုက်တိုက်ကြုံုံပြောရတယ်ပါကခုမှာအမှုမဲ့အမှန်မဲ့မနေကြပါနဲ့။သိတဲ့သိတတ်ကြမှန်သမျှကိုသိအောင်ကြိုးစားပါ။ဒါကြောင့်ဘုရားကမတက်ကောင်းတဲ့ပညာမရှိဘူးกว่าလို့တော့ပြောတာ။ရှင်းရလား။သဘောပေါက်သလား။ဟောရင်ဟောမယ်။အဝိဇ္ဇာပစ္စယ။ဟောမယ်။အဝိဇ္ဇာတစ်ခွေလုံးမှာတို့သိပြီးလုပ်ခဲ့ကြတာလားမသိပဲလုပ်ခဲ့ကြတာ။မသိတာကဉာဏ်လုံတာကသိတာကဝိသာကဉာဏ်လုံတာကသိတာကဝိသာကအကြောင်းသိတာကအကျိုးအကြောင်းနဲ့အကျိုးအကျိုးနဲ့သိတာသင်္ခါရလုံတော့သင်္ခါရပစ္စယဝိညာဉ်ပဲပြန်ပြောသင်္ခါရပစ္စယဝိညာဉ်ပဲဒီကဆက်ဝိုင်းတော့ပြပြီနော်ဒီမှာခွန်းနေကြီးသင်္ခါရပစ္စယဝိညာဉ်ပဲဝိညာဉ်လားဆိုတာပတိတန်ဒီဝိညာဉ်ပြန်ပြောတန်ဒီဝိညာဉ်ပါဒါအလုံးကြားလို့တယ်နော်မြန်မာလိုပြောတော့ပတိသက္ခံပြန်ပြီးတန်ဒီဆက်စားဖြစ်ခြင်းဟုတ်တဖန်ပြန်ပြီးဆက်စားဖြစ်ခြင်းဒီစကားလုံးမှာနော်ပရိသေဝိညာဉ်ဆိုတာမြန်မာလိုပြောရင်ဗာလေတဖန်ပြန်၍ဆက်စားဖြစ်ခြင်းဆိုတော့သင်္ခါရပစ္စယဝิญญาณဆိုတော့ဟောဒီဝิญญาณဒီဘိုးဘော်ကြလားမဟုတ်ပါဘူးဘယ်လိုလိုဖြစ်လာတာလားဟုတ်ပါဘူးဒါမင်းဟိုဘက်ကနေဒီဘက်ကူးလာတာလားမဟုတ်ပါဘူးဟမ်မဟုတ်ပါဘူးခင်ဗျအတိတ်ကဝิญญาณလေးကူးလာတာမဟုတ်ပါဘူးခင်ဗျကူးလို့ရတယ်မရပါဘူးခင်ဗျတဖန်ပြန်၍ဆက်စားဖြစ်ခြင်းဝิญญาณဆိုတာအသစ်ဖြစ်တာပဲဒါပေမဲ့အလိုလိုဖြစ်လာတာဆက်ဆက်ဖြစ်လာဆက်ဆက်ဖြစ်လာပါဗျာဒါပေမဲ့ original ဟိုဘက်ကကူးလာတာတပံပြန်ဖြစ်တာတပံဖြစ်လာတာတပံပြန်ဆက်ဆက်ဖြစ်ခြင်းဒ
တိယပြောခဲ့တယ်ဖြည်းလိုက်ဖြည်းလိုက်စားထုတ်လိုက်လို့လေဖြည်းလိုက်ဖြည်းလိုက်စားထုတ်လိုက်ဖြည်းလိုက်ဖြည်းလိုက်စားထုတ်လိုက်ဖြည်းလည်းဖြည်းတယ်ဖြည်းလည်းဖြည်းတယ်စားထုတ်လိုက်ဟုတ်အစားထုတ်လိုက်ဘာလို့လဲစားထုတ်ပါဗျာဝိညာဉ်လေးပြတ်သွားလို့ဝိညာဉ်ကလေးအစားထုတ်ပါယုတ်ကလေးပြည့်လို့ယုတ်ကလေးဒီကျွန်တော်တို့ကျွန်တော်ဒုက္ခမင်းမြူရာလားလို့ပြောတာလွယ်တယ်အဲ့ဒုက္ခကြီးမြင်အောင်ပြဖို့ဒုက္ခတော်တော့အောင်မှာမှန်ပါဗျာရှင်းလားမှန်ပါဗျာဟမ်ဝိညာဉ်လေးပြတ်တော့ဝိညာဉ်လေးစားထုတ်ပါဗျာဝေဒနာပြတ်တော့ဝေဒနာစားထုတ်ပါဗျာခန္ဓာဘယ်နှပါလဲမှန်ပါဗျာယုတ်ဝေဒနာသိညာသင်္ခါရဝိညာဉ်မရှိဘူးလားရှိပါတယ်ယုတ်ပြည့်ရင်ယုတ်ပါဗျာဝေဒနာပြည့်ရင်ဝေဒနာစားထုတ်ပါဗျာသင်ညာပြည့်ရင်သင်ညာဟုတ်ပြီသင်္ခါရပြည့်ရင်သင်္ခါရစားထုတ်ပါဝိညာဉ်ပြည့်ရင်ဝိညာဉ်စားထုတ်ပါအစာချုံချုံနေတော့တော့ပြည့်မှန်းမသိပါဘူးခင်ဗျာဒါကြောင့်ဦးဇေအမြဲတမ်းဥပမာပြသလိုဒီနေ့တရားထိုင်ဟောနေတာဘာလို့လဲဘုသူ့ဝင်လားလို့ကြောညာဝင်နေတာတော့မှန်းနော်မသိပါဆိုတော့ဟုတ်လားဘာလို့လဲဘုသူ့ဝင်ပါဘုရားဒီနေ့ကလာဟောတော့ဘုသူ့ဝင်ပါဘုရားဒါပေမဲ့ဒီနေ့ထိုင်ဟောနေတာမနေ့ကဘုသူ့ဝင်ခလားဟုတ်ပါဘူးခင်ဗျာဘာလို့လဲ။ဘုရားသာသာပါပါ။ဒါဥဒ္ဓမင်္ဂလာမဟုတ်ဘူးလား။ဟုတ်ပါပါဗျာ။မနေ့ရောမနေ့ရလဲဥဒ္ဓမင်္ဂလာ။ဒီနေ့လဲဥဒ္ဓမင်္ဂလာ။ကဲဒီခုရင်းမေးပါဗျာ။ဒီရုပ်ကဥဒ္ဓမင်္ဂလာလဲမတွေ့ဘူးလား။ဟုတ်ပါပါဗျာ။ဒါဥဒ္ဓမင်္ဂလာပဲ။သိကြတယ်နော်။ဟုတ်ပါပါဗျာ။ဒါပေမဲ့မနေ့ရောဥဒ္ဓမင်္ဂလာလား။ဟုတ်ပါပါဗျာ။မနေ့ဥဒ္ဓမင်္ဂလာမရော
ိုးမျိုးဆိုစေတုဒ္ဓရာခေါင်းနေအဲ့ဒီမျိုးကသွားပြီးသာသနာပြုရင်းနဲ့ဆယ်ကြီးဆောက်တာတွေရရရဆက်လေ့လာမလားအာဥဒ္ဓမေနသိဝါဒနာပါသွားလို့လေ့လာလို့ဆိုတော့အင်ဂျင်နီယာအကုန်ရှင်းပြလိုက်တာပါကြီးတွေတော့လို့တိုင်တော်ကတော့၃လုံးရှိတယ်ဘုရားလည်းဒါမှမဟုတ်၃လုံးပဲလည်းနေတယ်ဘာဖြစ်လို့လို့ဆိုတော့၃လုံးပဲလည်းခိုင်းလို့မရဘူးသူတို့ပြောလိုက်တယ်အဲ့ဒီအနေနဲ့ဒါဖြစ်ဆယ်ကြီးတဲ့လိလအောင်မလားရေမိုင်ဘလောက်ရှိတယ်အကျင်ဘလောက်ရှိတယ်ရေတုဘလောက်ရှိတယ်ဟာပါဒနာမှာတော့ဆက်လေး၃၅ကွာသွားတော့ဟိုမှာရေနစ်လို့ဒုက္ခရောက်နေတယ်ကြွားရင်ရှိအဲ့ဒါလှုပ်ရှားစရာလည်းမရှိမရှိအထောက်မှန်လည်းမရှိရေနားကလည်းခွာစရာဇေယျမရှိရေနဲ့နစ်ကိုဒုက္ခရောက်ဘူးဘုန်းကြီးကြောင့်၃ကြောင့်နစ်တာမှာတကြောင်သာတော့ပြန်မရဘူးဘုန်းကြီးတွေလည်းဘယ်လိုမရဲတဲ့သင်္ကန်းလေးတွေကာပြီးနေရအဲ့တော့ဘောတော့ဓမ္မပိကဘုန်းကြီးလာတယ်ဆိုတော့ကန်းလုံးညွတ်ကြိုတာရန်ကုန်နဲ့ပဲမောင်းစားဘုမကန်းလုံးညွတ်ရွာလုံးညွတ်ကြိုကြည့်တာဒါဘာဖြစ်လို့လို့ဆိုရှင်ရဒီပဲကြွမယ်ဆိုတော့တို့တရင်ရထားလို့တဲ့ဒါဖြင့်ဝင်กว่าဝင်ကြည့်တယ်ဘယ်လိုလို့ဆိုတော့စားဖို့ဝိုးဖို့တော့မနိုင်ဘူးဒါပေမဲ့လှုပ်လိုက်ကြတာသူ့တက်နိုင်တော့ဟိုလောက်တည်းဒီလောက်တည်းနေသားမောင်းပါငါမလို့စိလာယူမလို့လာတာဘောပေါ့ဦးကဟုတ်ဘူးဗျာတပည့်တို့ဒါရတာပဲဒါနပြုလို့ဆိုတာရတာတပည့်တို့မှမွဲတော့လို့ဗျာအလူခံမှာအေးဟုတ်ပါဟုတ်ဆိုလုံးစားကြိုင်စားမေးကြည့်တော့တော့ဒုက္ခရောက်နေကြတယ်အိမ်ကြောင်စုဘလောက်ရှိတော့ပါလို့ကြီးစားဆိုတရားရှိတယ်အစားတော့တရားချင်းဝင်ပြီးတော့လူဦးရေနဲ့ဝင်မယ်ဆိုမဝင်နိုင်ဘူးအဲ့တော့အိမ်ကြောင်စုတရားဆိုရင်တိန်ကြောင်စုငါ1000ဝင်ပြီရော့1000ဒီဖုန်းကြောင်ရတော့ပတ်စံကြံတော့ရော့3000ပဲသာတင်ကြောင်းဆောက်ဖို့တသိလူပြည့်ခဲ့ခတ်ဒီတကြီးခရာရွာသားကိုတို့မေကလာသာရှိတာပါဘုရားခင်ဗျားတို့လူထားတာပြန်လို့ခတ်ဒီနဲ့ဟေးကပ္ပရဘလောက်ရှိလို့လူစားသွားတယ်ဆိုကိုဟာတော့ဟိုဘူးလို့ပြောခဲ့ပါတယ်တို့လည်းကြောက်ဟာဘူးတနိုင်ကြောင်းလုံးဝလူရတယ်အကျိုးရှိတယ်ဗျာလာပြီးပေးရမင်းတို့ရောချင်းပြောရတော့ဆိုတော့ဟာတော့ဆိုလူကြီးတွေပြန်ဟဲ့ခံလိုက်ရတာမလောက်ဘူးအော်တို့ပါတို့ကတော့သူတို့ကလည်းတော်တော်ကံဆိုးတယ်မင်းတို့အကြောင်းကိုကမကောင်းတာဘယ်သူမှမကောင်းတာမဟုတ်ဘူးကွာမင်းတို့အကြောင်းမကောင်းတာကြောက်ပါလေတော်ပါလားအကြောင်းမကောင်းလို့ကျိုးဆောင်လာငါလူတို့အကြောင်းကောင်းအောင်ကျိုးစားကြစိတ်ချားလေးတွေပြင်ရငါတို့ဒီရွာသားတွေကပင်လို့လို့မင်းတို့တက်တဲ့ပြဆန်းကွာမွေးကျင်သလားမွေးမစီသဖို့မရှိသေးနဲ့ငါစကားနာတော်မလားတိမ်မပြရတဲ့အိမ်ငါဆန်းလေးစီစီပို့လိုက်မယ်အာမရောခံစားတယ်ဘုရားစီစီ။ကဲစီစီတော့နော်ပေးရောက်သွား။ဝိညာဉ်ပြတ်တဲ့နေရာဝိညာဉ်အစာဖို့ရုပ်ပြတ်တဲ့နေရာရုပ်အစာဖို့အဲ့တော့ခုနကဒီမှာဥဒုမေကမနေ့ကသူ့မိန်ကမဟုတ်ဘူးလို့ပြောနိုင်ရသည်ဒီရုပ်တွေကဘာလို့လဲအဲ့ဒါကိုရုပ်ဖုတ်ခဲ့ရတာဟုတ်ပါဘူးဘုရားကဘုရားအရစကားခစ်စကားနဲ့ပြောရတာအင်းဟမ်ဒါဥဒုမင်္ဂလာအစ်စ်မဟုတ်တော့ဘာဖြစ်တော့ဒီအင်းအင်းသူကအစာထိုးတာရှင်းသလားရှင်းပါအခုလည်းဒီမှာကြည့်သင်္ကာရပစ္စယဝိညာဉ်ဆိုတော့ဘုဘကဝိညာဉ်ကဒီဘက်လိုက်လာတာဘုဘကကံအကြောင်းကြောင့်ဖြစ်လာတဲ့ဝိညာဉ်လားသတိနတ်သတိတိုက်သတိပဋ္ဌာန်းသတိရှုချက်ကိုဖတ်နေတာပဲဟဲ့ပရိသတ်သမုပ္ပါပြောတော့ပရိသတ်သမုပ္ပါကိုအမေလားလုံးလားအလုံးမခံနိုင်ပဋ္ဌာန်းဆိုတာဟောပါလေပစ္စည်းနာပစ္စည်းရောအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားအဲ့ဒါပစ္စည်းရောပါဗျာရှင်းလားဒါပြင်အကြောင်းနဲ့အကျိုးဒါဖြင့်ဝိညာဉ်သည်အလိုလိုဖြစ်လာလားလားမိုးပေါ်ကြလားအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားလားအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားဒါဖြင့်သင်္ခါရကအကြောင်းဝိညာဉ်ကအကျိုးဝိညာဏပစ္စယာနာမရူပဝိညာဉ်ကအကြောင်းနာမရူပအကျိုးနာမရူပပစ္စယာနာမရူပအကျိုးရှိပါရဲ့ဗျာစားခြင်းတာကနာနာစားလျာကဟုတ်
ရှင်သားကသွားနေတာကခိုင်းနေတာကခိုင်းနေတာကခိုင်းကျင်တာကယုံနဲ့နံနဲ့အဲ့ဒီမှာပုဂ္ဂိုလ်သတ္တဝါပါလားပါပါဘုရားအဲဒီလိုသတ္တဝါရဏဘာမရှိဘူးလားပါလေအစိတနာယဝိဒယာသေယျာအာယု၆ပါးဆိုတော့ဒွါရလည်းရှိတယ်အာယုအာယုလည်းရှိတယ်တလရဏ12ပါးလေအဲဒီ12ပါးတော့တလရဏတွေကြောင့်မျက်စိရှိတော့ဘာနဲ့တိုက်စိနဲ့တိုက်ပါဘာရှိတော့အတားနဲ့တိုက်ပါအဲဒါတလရဏဖြစ်เสียဟာတာမရှိဘူးလားရှိပါတယ်ဘာသာဆိုတော့ထိတွေ့တယ်ဒီလိုမျက်စိနဲ့ဆင်းတဲ့အတိုင်းဗာစိတ်ကောမျက်စိတ်ကောမျက်စိတ်ကလေးပေါ်တော့မျက်စိတ်တွေရထားတာခံစားမှုပါလားခံစားမှုပါပဲဒီမှာကြည့်တာဒါပါရောင်လေးတို့ရောင်လေးတို့နေရောင်ဒါကအနည်းရောင်ဒါကအနည်းရောင်နေရောင်လာဆုံးလေအနည်းရောင်ပဲအဲအဲ့ဒါပဲဝေဒနာအဲ့ဒါဝေဒနာရှင်းသလားမြင်လိုက်ကလေးကဝေဒနာပါပြီးတော့အလက်ကြီးကိုကြိုက်ပါအပြာကြီးကိုစုံပါဘူးဒီလေးကြလာခံစားမှုမဟုတ်ဘူးလားဒါပေမဲ့ဘာသာပစ္စယဝေဒနာဝေဒနာလာတော့ကြိုက်ချင်းမကြိုက်ချင်းတွေမလာဘူးလားအတိတော့ကြိုက်ကြအဲ့တော့မကြိုက်ပါဘူးဆိုတော့ဝေဒနာပစ္စယတဏှာတဏှာပစ္စယဥပါဒနာလာတော့ကြိုက်မိကြိုက်ရလေးစောစောလန်းလန်းကြိုက်နေအဲ့တော့တဏှာပစ္စယဥပါဒနာတဏှာကအကြောင်းဥပါဒနာအကျိုးရှိတော့ဥပါဒနာပစ္စယဆွေးနွမ်းတဲ့လျောက်ကာယကံဝစီကံမနောကံမလုပ်ဘူးလားလုပ်ပါခင်ဗျာဆွေးနွမ်းမှုရှိရင်တော့ကာယကံဝစီကံမနောကံလုပ်မလုပ်လုပ်ပါခင်ဗျာနှုတ်ဤဆောင်ပါခြင်းဆွေးနွမ်းဤဆောင်ပါခြင်းလက်ဤဆောင်ပါခြင်းတွေမရှိဘူးလားရှိပါခင်ဗျာသံသားလေးကိုကိုမပူဘူးလားပူပါခင်ဗျာကိုမြည်လေးရောပူပါခင်ဗျာခေလို့ပူလာလားမခေလို့ခေလို့ပူလာပါခင်ဗျာရိုးရိုးလားဆော့ဆော့လားဆော့ဆော့လားသာသမီ3 4ယောက်ရှိရင်ကြည့်4ယောက်ရှိတယ်လို့လေးရောက်တော့ပူပုံရင်းတူလားမတူပါဘူးခင်ဗျချစ်ပုံရင်းမဟုတ်မတူပါဘူးခင်ဗျဆွဲပြီးဆွဲရမှန်ပါဟင်3ယောက်ကလိန်ပါပြီ1ယောက်ကသိုးနေဘယ်သူ့ကိုချစ်သိုးတယ်ဟုတ်ကဲ့ဒီကပုံသေးတယ်ပုံသေးတယ်သိုးနေတယ်ဘယ်ဘာချစ်စရာလဲတို့တော့သူကသိုးလုံးလို့ကိုချစ်ရဟုတ်3ယောက်ကမပူပါဘူးတဲ့သူ့ဘယ်သူကပုံပိုင်းတယ်မသိရှင်းသလားသိုးနေပါတော့ဘယ်သွားပါဟုတ်ပြီလုံးနိုင်သလားလုံးနိုင်ပါဘူးကဲ3ယောက်ကဆိုပြီးတယောက်တည်းကကောင်းနေရော3ယောက်ဆိုတာပဲချင်ပါပဲလားသဘောပါလားဒါပေဥပါဒနာပစ္စယကာမဘဝကာမဘဝပစ္စယကာယကမသိကမနောကမလုတ်ရေနောက်တစ်ပါးဇာတိဟာရမလားမရဘူးရပါပါဘုရားအကြောင်းရှိရင်ကျိုးရှိပါဘုရားအကြောင်းဖြစ်ရင်ကျိုးရှိပါဘုရားအကြောင်းမရှိရင်တော့ကျိုးမရှိပါဘူးဘုရားကဲဒါနဲ့ဇာတိပစ္စယသရဏစရာအင်္ဂါဘဏဘာစရာဘုသူရိတန်ရာလေလာမိတော်ဘုရားလေလာပါဗျာဘုသူရိတန်ရာလေလာလေမိတော်ဘုရားလေလာပါဗျာအင်္ဂါဘဏဘာစရာဘုရားအဲ့မှာလည်းဘုသူကဖြစ်အောင်ဘုရားလိုဆရာသမားများထာကအမှတ်သားထားတဲ့အကြောင်းလေးကိုပြန်ပြီးပေါ်ပြပါအောင်ယေရှုရှင်ဘုဂုဆရာတော်ဘုရားကြီးကဘာတစ်ခုမှအတိတ်ပဲမလုပ်ဘူးယုံကြည်ရတဲ့သူဦးဇင်းရဲ့ဆရာအရင်ဖြစ်တဲ့ဆရာတော်ဥဒမိတ်ကလမ်းညွှန်တဲ့သင်ကြားမှုလေးတိုင်းဘုသူတာဖြစ်အောင်ပြောပါမယ်ဒီထဲမှာအမေးရောင်ဖွဲ့ပါနှစ်ဖွဲ့ချတာဘုရားကိလေသာဝသုံးပါကိလေသာဆိုတာအဖြူလားအမေးလားအမေးမို့လို့အမေးရောင်သုံးပါလေရမ်းချတာမဟုတ်ပါဘူးဖွဲ့ချဖွဲ့ချဆိုဖွဲ့ဖြစ်ပြီးရောချတယ်မျိုးပေါ့ပါရှင်းသလားအဲဒါဆရာတော်ကိုယ်ရတယ်လေခွက်ရောင်ဆုံးလေးတွေဦးသမီးဆရာကိုဦးသမီးဦးအိမ်ကလက်ထဲမှာရှိပါလေဆရာတော်ဦးသမီးသနာမှာတစ်စင်ဆရာတော်ဦးအိမ်ကအဲ့ဒီခွက်အရောင်လေးဦးသမီးဖြစ်အောင်ဆရာတော်ကြီးလက်ထက်ကတော့ခွက်ကလေးတွေကဥဒတန်တို့လုပ်ပေးတာဖိုင်ဘာခွက်ကလေးတွေသိကောင်းအဲ့ဒါခင်မမီသေးဘူးအဲ့ဒီကက62ခုနဲ့ဟိုဘက်ကဟိုအခုခင်မီလာပြီဆိုတော့ပလတ်စတစ်ခွက်ကိုဆေးသုံးတာပါအဲ့ဒီခွက်တော့တော့လိုက်ရှာတာန
နော်သဘောပါလားဘုရင်ကြပါကဒကာကြီးကတော့ရုံးတယ်လို့ပြောပါတယ်ဒါပေမဲ့ဆရာတော်ကြီးတို့ရောင်စုံပြောင်းလို့လို့မရဘူးခုချိန်မှာစမ်းသပ်ဆဲဆင်ပါပြတ်သားပါတယ်ခုဒီပြောင်းလာတယ်တော့အဲ့တော့ဒါတိုးတက်လာဝင်လေးပြောတာနော်အဲ့တော့ဒီခွက်ကလေးတွေဒီပုံစံဆရာတော်ကြီးကြိုက်တဲ့ပုံစံလေးတွေတိုင်းမိုးပေးပြီးလောင်းခိုင်းပါတယ်လောင်းပေးမယ်လို့မရှိပါဘူးကိုကြီးပဲလို့ရှိရင်လည်းကြွားလို့ပါဘူးမြင်တယ်ရခိုင်းတယ်နော်သဘောပါလားပါပါဗျာဒါ၄စနစ်ဆိုတာဆရာတော်ဘုရားကြီးကဒီမှာအပြာရောင်ဘယ်နှခွက်ရှိနှခွက်ပါဘုရားဓမ္မဝဓမ္မအလုတ်ဓမ္မအယောင်ဖြစ်တဲ့ကံဒီဘဝလူရဲ့ဇတ်စရာဘဝကိုတိဆောက်သူဖြစ်နေတဲ့အတွက်ကံကြောင့်နိုင်ရုပ်နိုင်ရုပ်ကြောင့်ကံမရှိဘူးလားအဲ့ဒါကြောင့်အပြာရောင်ခွက်ဘယ်နှခွက်ဓမ္မဒါလေးမှသာဆရာတော်ဘုရားကြီးအကြောင်းမဲ့လုပ်ခဲ့တာတကူမှမရှိဘူးကျန်တာပါရောလည်းမရပါဘူးအတိယဝလည်းဒါတာမန်ချသွားရင်ဆက်တဲ့ကွက်ဒါပေမဲ့စီကံရှိပါလေဒီမှာဆက်တဲ့ကွက်တော့မှတစ်ခွက်အပူအရန်ထထပါဘာလို့ထလဲဆိုတော့ဒါဝိပါကဝဖြစ်ပါပါတဲ့သုံးတန်သစသင်္ကြန်ဝမှာသေတော်လဲသွေးတန်ရဲ့ရဲ့အမိဝမ်းကောင်းလားမွေးရတော့လဲသွေးတန်ရဲ့ရဲ့ဘာလို့ဒီသက်တည်ပြသွားလဲဆိုရင်ကျေးဇူးရှင်ဘုဖို့ဆရာတော်ဘုရားကြီးကအမေဝမ်းကြီးငါတို့ဦးဇင်းတို့တော်အောင်လို့လူဖြစ်တော့မယ်၊ခွေးဖြစ်တော့မယ်၊တိရစ္ဆာန်ဖြစ်တော့မယ်။အမေဝမ်းကောင်းတဲ့မှာပရိသေတွေနေတော့မယ်ဆိုရင်သေတဲ့ပုဂ္ဂိုလ်ကဝမ်းကြီးနီးနီးရဲရဲကြီးမြင်ပြီးမှသိရတယ်။အဲ့ဒါကြောင့်မလို့ပါရောင်ပေးထားတယ်။မရပါဘူး။အလကားမဟုတ်ဘူး။လှလို့ပေးထားတာမဟုတ်ဘူး။ရှင်းသလား။အဲ့တော့ခွေးကြိုင်လိုက်တဲ့ဒါဘာကြီးဆိုတာသိနေရ။ဒါဆိုပါလေ။ရှိပါဘူးဗျာ။ကံညာတော့တော့စေတုခါလို့လို့ပြောတာစေလေးလေးပေါ့လားအဖြူပါတော့ပါလေညာဒီဘက်ကနိဗ္ဗာန်ဖရာဘုရားခွတ်ချရတဲ့နေရာမှာစနစ်ရှိတယ်ဆရာတော်ဥဒ္ဓပိတ္တရဦးဇေတော်ငယ်ငယ်တုန်းကဘုဂုမြို့မှာဆရာတော်က3လ3လနာတော့ခွဲတော်မဲတော်ကဆရာတော်များတရားစကားမရှိဘူးရှင်တော်မတည့်ကျောင်းတော်ဤဘုဂုပြေချတရားဘုတက်လာခဲ့တော့ဒါလေးတွေငယ်ကလေးကဆွမ်းပြေထားလို့ဒါဘုသူတပြေပြန်ဝေးပါလေယူလို့လူယူပါဟုတ်လားအဲ့တော့အလကားတက်တက်မဲ့ခြားလာတာကသယုတ်ပြအနေနဲ့ခြားတာသယုတ်ပြအနေနဲ့ခြားတာအဲ့ဒါဒီလိုဆရာတော်တော်ကလည်းညှိဦးပါလေဒီမှာတရားရောက်တော့တိုင်းပါတဲ့ခကားလေးအရှင်ဗျာတဲ့ဖွက်တွေခြားခြင်းလို့ခြားနေပါလေကိုယ်ကအမေအောင်ကိုခြားတာလို့တပည့်တော်ကမလျော်ပါဘူးဗျာသူတွေတော့ခြားလို့ဆိုတာဒါဖွက်ဆိုတာသမုဒိသစ္စာဒီတိုင်းခြားတာလည်းနေပါလို့နေပါပေါ့နော်ငရဲဆိုငရဲပေါ့ဥပါဒံလွတ်အောင်လုပ်ပါဆိုမှဆိုပြီးဟောက်ခါတယ်ခရားဒီဥပါဒံဆိုတာကပရမတ္ထနယ်မှာလွတ်အောင်လုပ်တာမှန်တယ်သမုဒိပယ်လို့တော့မရဘူးငါတို့အမဲကိုညှင်းသွမ်းတယ်လို့ယူဆထားတဲ့နိုင်ငံမှာအမဲရောင်ကိုညှင်းသွမ်းတဲ့ဒေဝရတို့ငရဲဘုံတို့တဲအိုးတို့ကြတော့အမဲပြာနိဗ္ဗာန်ကြတော့အဖြူပြာအမဲကိုအဓိပတိထားပြီးတော့အမဲလာတယ်အမော်ပြပေးထားတဲ့နိုင်ငံမှာဆိုရင်တော့သွားလာအဲ့ဒီကျနိဗ္ဗာန်ကအမဲအာတုဘကျတော့အဖြူလုပ်တဲ့နိုင်ငံကျတော့အဲ့ဒါအာတုဘအဖြူချပေးတာရှင်းလားသမုဒိနဲ့မပယ်ပရမတ်လည်းမကွဲဘူးအဲ့ဒါအသိရေးကြီးဒါကြောင့်မလို့ဒီပရိစ္ဆာသဘောပတ်ကြီးကဘလို့ဖြစ်စင်ခန္ဓာဖြစ်စင်ဒီတော်တို့ခန္ဓာဖြစ်စင်ဒါလို့ပြောပြီးဒါလေးတွေဒီချဲမရောက်မှာလို့ရှင်းလားပညာပယ်ပယ်ဆိုရံပယ်ပယ်နဲ့တချို့အရှင်ပြားပရမတ်ကြီးသက်သက်ပေါ်ဆန်းပါဗျာပရမတ်ကြီးသက်သက်ဘယ်လိုနာမလားဆိုနာမပဲဗျာအေးနာကြတရပရမတ်ဘာမှပြောစရာမရှိဘူးနိဗ္ဗာန်ဆိုတာလည်းပြင်းရက်ရုပ်ဆိုတာလည်းပြင်းရက်အခေါ်ရှိတာအခေါ်ရှင်းလားသဘောပေါက်လားပရမတ်သက်သက်ကဘာမှပြောလို့မရဘူးပညာရှိတို့ရဲ့ရှင်းလားအဲ့ဒီကနာမည်ကြီးအကုန်လုံးကပညာတည်းပဲကြီးပဲကြီးထားဂျာကစိတ်ဒေါသစိတ်ဘောဟစိတ်ပါလေတဲ့ပညာတည်းတွေဂျာကဒေါသဘောဟဆိုတာကိုယ်ခေါ်ကုန်မဟုတ်ဘူးအဲ့ဒါမကရလို့ပြောတာတို့မြန်မာလူဆိုလောဘဒေါသဘောဟဒါလို့ပြောရှင်းလားရှင်းပါပြီသဘောပါလားဒါဖြင့်နားလည်အောင်လို့ကြောက်မလို့ဘူးလားလို့ပါတယ်အဲ့တော့အင်္ဂါဘယ်နှပါ12ပါပါဘယ်သူတွေတန်လျာလဲလားဘယ်သူတန်လာမှာရှိလဲဤတန်လျာဝိညာဉ်ဆိုတဲ့တရားခလဲတော့မှာရှိမရှိရှိပါတယ်
ဝိဇ္ဇာဆိုတာမြန်မာလိုပြောရင်ဘာလဲမသိတာမသိဘာမသိတာဝိဇ္ဇာဝိဇ္ဇာဘာမသိတာလဲဝိဇ္ဇာမသိတာဆိုတာအမှားမသိတာလားအမှားမသိတာအမှားမာလေဒီဘူးမာလေဒီသစ္စာဆိုတာအာဟုဒုဆိုတာလေသစ္စာအာဟုဒုကဘယ်တော့မှကုဒုမရှိဘူးရှင်းလားရှင်းလားကုဒုကလေအာဟုဒုတော့မှအာဟုဒုမရှိဘူးဓမ္မဆိုတာလေဘယ်တော့မှအာဓမ္မမရှိဘူးဘာဓမ္မလားနော်အာဓမ္မကလေဘယ်တော့မှဓမ္မမရှိဘူးအာဓမ္မကိုဓမ္မဖြစ်အောင်ပြင်ရမှာလားအာဓမ္မနေရာမှာလားဓမ္မธรรมะตัวอาธรรมะเป็นจ้อมมาธรรมะธรรมะฮะแลเป็นจ้อมอาธรรมะกุโธก็แลธรรมะอากุโธก็เป็นกุโธฮะไม่กังวลไปเลยลูกใช่ป่ะใช่อากุโธก็แลกังวลไปเลยจ้อมมากังวลไปเลยลูกใช่ป่ะยอมล่ะธรรมะเอ้อติสสารธรรมะสรุปธรรมะฮะอกังติเห็นมาติป่ะအစိုးလည်းအစိုးသိရင်လည်းအကောင်းပဲသိအစိုးမှမသိသေးဘူးအကောင်းမှမသိဘူးအမှားမှမသိသေးဘူးအမှားမှမသိပါဘူးခင်ဗျာရှင်းမလားရှင်းပါပြီခင်ဗျာအဲ့ဒါကြောင့်တစ္ဆာမသိတာဆိုတာအကောင်းလည်းမသိဘူးအစိုးလည်းမသိဘူးအမှားလည်းမသိဘူးအမှားလည်းမသိပါဘူးကြောင်းလည်းမသိဘူးအစိုးလည်းမသိပါဘူးခင်ဗျာအဲ့ဒါကိုပြောတယ်တစ္ဆာမသိတယ်အဲ့တစ္ဆာမသိခြင်းဓမ္မအဝိဇ္ဇာသရောဘုဒ္ဓနာမှာရှိမရှိရှိပါပါခင်ဗျာယောက်ျားမသိတဲ့အဝိဇ္ဇာနဲ့မိန်းမမသိတဲ့အဝိဇ္ဇာတွေ့သလားလူမသိတဲ့အဝိဇ္ဇာနဲ့ခွေးမသိတဲ့အဝိဇ္ဇာတွေ့သလားလူမသိတဲ့အဝိဇ္ဇာနဲ့ဓာတ်မသိတဲ့အဝိဇ္ဇာအဲမသိတာဆိုရင်အဝိဇ္ဇာအဝိဇ္ဇာအတူတူပဲအဲ့ဒီတည်းမှာလူတွေနဲ့တွေညီမတွေခွေးတွေကြောင်းနေပါသလားမသိတာကခွေးလုပ်တဲ့ကုသိုလ်အတူတူပါဟမ်အတူတူပါပဲခွေးမှန်ကုသိုလ်လူလုပ်တဲ့အကုသိုလ်နဲ့ခွေးလုပ်တဲ့အကုသိုလ်အတူတူပါပဲခင်ဗျာဟေးအကုသိုလ်ဆိုရင်အတူတူပါအတူတူပဲအကုသိုလ်ကကောင်းလို့ပေးမှလားမကောင်းလို့ပေးမှာလူကလုပ်လို့ခွေးကလုပ်လို့အကုသိုလ်လုပ်ရင်တော့မကောင်းလို့ပေးမှာလူကလုပ်လို့ခွေးကလုပ်လို့ကုသိုလ်လုပ်ရင်တော့ကောင်းလို့ပေးပါခင်ဗျာရှင်းသလားရှင်းပါခင်ဗျာရှင်မင်းကြီးကကုသိုလ်လုပ်ကောင်းကျိုးပေးပါဗျာ။ကောင်းကျိုးပေးပါ။ဒရောင်းသားကုသိုလ်လုပ်ပါ။ကောင်းကျိုးပေးပါဗျာ။ဆရာရှင်မင်းကြီးကအကုသိုလ်လုပ်ရင်ကောင်းကျိုးပေးပါဗျာ။ဒရောင်းသားအကုသိုလ်လုပ်ရင်ကောင်းကျိုးပေးပါဗျာ။ဘယင်ဘုလို့ညှက်လာလိုက်မလား။ညှက်ပါဗျာ။ဒရောင်းသားဘုလို့ညှက်လာလိုက်မလား။ညှက်ပါဗျာ။အဲ့ဒါဓမ္မအဲ့ဒါမှာပုဂ္ဂိုလ်သတ္တဝါပါလား။ပါပါဗျာ။ယောက်ျားမိတ်မပါလား။ပါပါဗျာ။အကြောင်းနဲ့အကျိုးအကျိုးနဲ့အကျိုးအဝိဇ္ဇာရှိလို့ဒီဟာရှိရာဒီဟာကလုတ်ဖြစ်သွားတာသင်္ခါရလုတ်ဖြစ်လို့ဝိညာဉ်ရလားပတိတန်ရေဝိညာဉ်ပါတယ်လေလပန်းပြန်ရေစက်စက်ချစ်ချစ်ပြန်ပြောတန်ရေစက်စက်ချစ်ချစ်အဲ့ဒါကိုပတိတန်ရေဝိညာဉ်အလိုလိုဖြစ်လာလားကံရောက်ဖြစ်လာလားကံရောက်ဖြစ်လာတာအကြောင်းရှိလို့ကျိုးဖြစ်လာတာအကြောင်းဖြစ်ခဲ့လို့ကျိုးဖြစ်လာတာသိကြပြီနော်လူပရိသေတွေဝิญဉ်နဲ့ဖွေးပရိသေတွေဝิญဉ်ပြီးပါရဲ့ပါဗျာပရိသေတွေဝิญဉ်ကြီးပြီးပါရဲ့ပါဗျာလည်းလည်းတော့ဘောပေါ့လာပြီကျွန်တော်တို့ဖွေးနဲ့နှိုင်းနေကြတယ်ဟမ်ပရိသေတွေဝิญဉ်ကြီးပြီးပါရဲ့ကုလေဟောဒီထဲမှာတန်လျာမလို့သေးတဲ့တတ္တဝါအားလုံးအတွက်ဓမ္မတွေအင်္ဂါ12ပါးဆိုတာတန်လျာလည်နေတဲ့တတ္တဝါအားလုံးရဲ့ဓမ္မတတ္တဝါတိုင်းမှာအင်္ဂါ12ပါးလေ12ပါးသာတရားမှာမကျွတ်သေးမလို့သေးသေးရင်က12ပါပါဗျာရှင်းသလားရှင်းပါပါဗျာ။ဒါရေပုံရဓမ္မကြီးကိုကျေးဇူးရှင်ဘုရားဆရာတော်လည်းဉာဏ်တော်နဲ့ချုပ်ငုံဆွဲပေးတာ။စာရီထဲမှာဇရာမရဏပစ္စည်းလားဇရာတော့ဇာတိပစ္စည်းလားဇရာမရဏတော့ကပရိနိဗ္ဗာန်ဒုက္ခဒုက္ခတော့ဥပါယတာမပါဘူးလား။ဒါပေမဲ့ဒီကျမလို့ချက်မေးပုဂ္ဂိုလ်တိုင်းနဲ့မချက်ဆိုင်ဘူးဗျာ။
ုဂ္ဂိုလ်တိုင်းနဲ့မဆက်ဆံရမဆန့်လို့မထည့်မဆန့်လို့မထည့်တာဘုရားတော်ပါပါဘုရားမြမာတွေမှာကျတော့သုတေမလီသေတော့မယ်ဆိုတော့တောကပလီတွေကမဖြစ်ဘူးတော့ဗြမဘုံမနေသုတေတော့မယ်ဆိုတော့သူကငါးပါးအယုကဘုံကိုပျော်တဲ့စိတ်ဖြစ်လာဖြစ်လာကာဖြစ်လာတယ်ဖြစ်လာတယ်အဲ့ဒါဘုံတော့ဖြစ်လာမှသူကသေတော့မှာကိုအဲ့တော့မြမပြေသေတော့မယ်ဆိုတော့မြမပြီမှာထီးလည်းမရှိဘူးမလည်းမရှိဘူးကာမဂုံဆိုတာလည်းမရှိဘူးအဲ့တော့အဲ့ဒီမှာသူကသုတေသိကြတော့မှာဆိုခင်ဗျားတို့ကျုပ်တို့သေကံကြီးမလို့မျက်ရည်ဆက်တဲ့ကဲပါဦးယူပါဦးမလားဘူးသူစိတ်ထဲမှာကာမဂုံအာယုံကိုခံစားခြင်းစိတ်ဟုတ်ပါဘူးပြောလာလို့အောက်ကကာမဘုံကိုနတ်ကြီးနဲ့လူကြီးကိုကြိုက်ရရွေးပြီးသူကသိလိုက်တာဘယ်တော့ကမှမလားမလားအဲ့တော့မြန်မာလူကျက်တာတွေ့ကြတာမှန်မှန်တော့ဒီစဝိုင်းနဲ့မထက်မှန်ပါဘူးဒါကသံတရားလေလင်းတဲ့စဝိုင်းရှင်းလားဒါမှဒီစာလေးလဲအောင်ရေးမေးလို့ပြောတာအဲ့ဒါပြောတာအဲ့ဒါပြောတခြားမဟုတ်ရှင်းလားဒါဘာလို့လဲစဝိုင်းသံတရားလေစဝိုင်းအဲ့ဒါအနာဂတ်နဲ့ဒီဟာနဲ့လဲတာပဲမြန်မာလေလေဒါနဲ့လေလာပဲငရဲပုံပုံတွေရောဒါနဲ့လေလာပဲရှင်းလားကြီးအဲ့ဒီထဲမှာပါကြည့်ဟုတ်လားတဏှာဥပါဒာအဝိဇ္ဇာကြည့်ကျိုးလေးတဲ့စက်တိုင်းအကုန်လုံးတလုံးပဲပိတ်ထားတယ်နော်ဒီမှာသင်္ခါရလေဘုမာကာမဝါဒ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 ခွင့်အလကားခွင့်ဆရာတော်ဆရာကြီးညံတော့ဦးဇင်းတော်ဒီအသိဉာဏ်ပညာတွေရလေစိတ်ထဲမှာကြည်ယူလို့မဆုံးဝမ်းသာလို့မဆုံးဆရာသမားအပေါ်မှာလေးစားလို့မဆုံးပေါ့ကြည်အဝိဇ္ဇာတဏှာဥပါဒံဆိုတာကိလေသာတွေကိလေသာဖြစ်တဲ့အတွက် तू ကပယ်ရင်အကုန်ပယ်ရတခုတခုခြံထားလို့မရအဝိဇ္ဇာပါရင်တဏှာလည်းပါတယ်ဥပါဒံပါတယ်အတိအငြင်းလေးတွေစေကြလာတဲ့မြတ်တန်ရောစင်လေးတွေပြပြလာတာပါပါအဲကျတော့တပြည့်တော့တည်တယ်အားမထုတ်နိုင်ဘူးဆိုတာတကယ်ကလေးလို့ရှင်းလားဘောတော်ရဲ့တော်ရမလို့တပြည့်တော့တည်တော့တည်ပါလေဗျာမဆုံးနိုင်သေးတာဗျာမလို့လောကုလို့လာပြောနေတယ်ဝိပဿနာဘုန်းကြီးရှိလာလို့ပြောနေအဲ့ဒါဟာသားတွေရှင်းလားတည်ရင်ပြတ်တယ်မတည်လို့မတည်ပါဘူးဗျာအဲ့တော့ဒီမှာသူကကျွဲရဲ့ဖြစ်ရတဲ့ကိစ္စကိုလို့တွဲလေတွဲခါလေအလုံးလိုက်ပဲသူကပယ်ရတယ်။အဝိဇ္ဇာပယ်တယ်ဆိုအလုံးစုံပုံပယ်လိုက်တယ်လို့ခုမှခြံထားပါ့။ရှင်းလား။ဒီဒီမှာသင်္ခါရဆိုတာအတိတ်ကအတိတ်ကပြုခဲ့တဲ့ကံပါဒီမှာဘယ်ညာပူညာရလာရင်ဘာလကားပိတ်ပယ်ရတာ။ဒါကလို့အတိတ်မှာရထားတဲ့အတိတ်မှာလုပ်ထားတဲ့ကံတွေထဲမှာအပယ်ရောက်ကြောင်းကံတွေလည်းပါခဲ့မယ်ဆိုရင်သောတာပန်ကသူအတိတ်ကအားလုံးပဲ။ရှင်းလား။အဲ့တော့သူကလည်းတခုစီရွေးဖက်ပယ်လို့မရဘူးအလုံးလိုက်ပဲပယ်ဒီမှာကြတော့ကာမဘဝကာမဆိုတာစေတနာဘဝဆိုတာယက်တီကာမဆိုတာစေတနာဘဝဆိုတာယက်တီဘဝအစစ်တန်းကိုဘာနဲ့တိုင်းစေတနာမထမတာဘဝအစစ်တန်းကိုစေတနာပုထုဇဉ်တို့ရဲ့စေတနာနဲ့သောတာပန်ရဲ့စေတနာတို့သေးလားဘုရားရှင်ရဲ့ငါးပါးသီလစောင့်သိနေဆိုပေမဲ့စင်ကြယ်အောင်ပြည့်စုံခြင်းရှိပါဘူးဘုရားဘုရားနာမတော်အပေရောက်ချောင်းငါးပါးသီလအကုသို့ကံနေလုံးဝမလုံးတော့ဘူးသူတို့စင်ကြယ်သွားပြီသူစေတနာမှာအပေရောက်စင်တတ်တဲ့စေတနာလုံးလုံးမရှိတော့တဲ့အပေဘဝမျိုးဘုရားတော်ဖတ်တော့တာကတော့ကာမဘဝဖြစ်เสียသာတိမှာအပေပါလေးလားပါတော့သူ့အတွက်ကအပေတစ်ခုလွတ်သွားတယ်အနာဂတ်မှာကျတော့ကာမယုံကာမဘဝမှာပျော်ပိုက်တဲ့စိတ်တွေမရှိတော့ဘူးတော့သူ့မှာကာမယုံကာမဘဝနဲ့ပတ်သက်တဲ့စေတနာတွေမရှိတော့ဘူးလောဘအလျောက်လွတ်တာလေးမရှိတော့ဘူးဒေါသအလျောက်လွတ်တာလေးမရှိတော့ဘူးမရှိတော့ဘူးမောဟအလျောက်လွတ်တာလေးရောတော်တော်ပါးပါးပြီးယဟန္တာတော့ဘဝမစင်ကြယ်သေးပေမဲ့ဟိုကျေးဇူးရှင်ဆရာတော်ဥဒမိတ်ပြားရဲ့စကားနဲ့ပြောရဲကိလေသာ၄ပုံမှာသုံးပုံပဲပြီးပါဟမ်ကိလေသာ၄ပုံ၄ပုံမှာသုံးပုံပဲပြီးပါဦးဆိုတော့မောဟကလည်းသုံးပုံပါပါလောဘကလည်းသုံးပုံပါပါဦးဆိုတော့အနာဂတ်ပုဂ္ဂိုလ်ဆိုတာလည်းမြင်းချစ်တော့ရှိပါဘူးရှိတော့ဘူးတချို့ကသူတို့ကသူတို့သုံးပဲလုံးလုံး၄ပဲလုံးလုံးလျှောက်ပြောပြီးတရားထိုင်နေမိနစ်မှပြီးသေးဟမ်သဘောပါပါပါဗျာစီချင်းပြောရင်အဲ့ဒီတရားအားထုတ်ရင်လိုက်တယ်သ
တော်တာမှာအဆက်တာမရှိပါဘူးတော်တာမှာဘုရားကိုသိခါကြတယ်တရားကိုသိခါကြတယ်တဏှာကိုသိခါကြတယ်အလုံးလုံးမဟုတ်ပါဘူးဗျာမထိုင်နိုင်ရင်လုံးလုံးမထိုင်ဘူးထိုင်ရင်လည်းဖြောင်းပြောင်းမတ်မတ်စင်စင်ကြဲကြဲထိုင်ရှင်ပါဗျာယုံလားယုံပါတယ်ဗျာနားလို့လေလားယုံပါတယ်ဗျာဥထုဇင်တို့ရဲ့တရားနဲ့တောတာပန်ရဲ့တရားတူသလားမတူပါဘူးဗျာဥထုဇင်တို့ရဲ့စိတ်ထားနဲ့တောတာပန်တို့ရဲ့စိတ်ထားမတူပါဘူးဗျာဟောဒီဟောဒီထွက်လန်းလေးလွတ်လန်းလေးလို့ဘုလို့ပါလားဆိုတော့တချို့ကရောင်းပြန်လို့ရှောက်လို့ရှင်လို့သေးတာမလို့ပါဘူးဘာလို့ကလားလားလွတ်လန်းဘာလို့လဲလားလွတ်လန်းလေရှိတို့ဒါလေးကိုဆရာတော်ကဒီလိုပြထားတာဒီလိုဝိုင်းကြီးလို့မမြောက်လားပြလာပဲဒါပေမဲ့မလို့ရတယ်ဆိုဒီမှာအဓိပ္ပာယ်ပြရှင်းသလားစေတနာကံလေးရောဘဝအစစ်တန်းလေးမြည်သွားတာပြောင်းသွားတာလွတ်သွားတာတောတာကဖြစ်အပေဘဝကလွတ်သွားဘဝမလားတဏှာကံဖြစ်အနာကံဖြစ်သွားပြီဆိုငါးပါးယောက်ျားမကောဘဝတွေကလွတ်သွားဘဝယန္နာကဖြစ်သွားပြီဆိုရင်တော့ပရိသတ်ဘဝကလုံးလုံးပြတ်တော့ဒီနာထွက်ပေါက်ပေါ်ရှင်းသလားရှင်းသလားရောက်တယ်ပါထွက်ပေါက်ကလေးမို့လို့သူ့မှာလှုပ်ထားပါဘာအဲ့ဒီလိုဆွဲတာကစားအမှုစိတ်အတိတ်ပဲရှိရှင်းမလားရှင်းပါဘူးခွက်လည်းခွက်ဖြစ်ပြီးရောမချသဝိုင်းလည်းဝိုင်းသွားပြီးရောရေးတာမဟုတ်ဘူးဒါဆရာသမားရဲ့ဉာဏ်တော်ကိုဦးဇနုဉာဏ်မီတော့ပူဇော်တယ်ဟုတ်ပါဘူးရှင်းလားရှင်းပါဘုရားရှင်ဘုဟုဆရာတော်ဘုရားကြီးဒီညာဘလောက်ကြီးရဲ့ဆိုတာတို့ဘောက်ကိုမြင်သာအောင်ပြသည်ဖြစ်ပါတယ်မှန်ပါဗျာအဲ့တော့ဆရာတော်ဘုရားကြီးညာတော်ကိုမမီပဲနဲ့ဝေဖန်ရသူတွေအတွက်ဦးဇင်းတို့တနာလို့ပြောတယ်ဆိုပါမှန်ပါဗျာဂျိနာကလားဂျိနာကလားအဲ့တော့ညာမီအောင်အရင်လို့လူတယောက်ကိုဝေဖန်မယ်ဆိုအဲ့ဒီလူရဲ့ညာမျိုးကိုမှရှိပလားလို့အရင်စစ်ကြည့်ပါဦးအဲ့လူရေချင်းမျိုးကိုမှမရှိမဲနဲ့သူ့သွားဝေဖန်ရင်ဘယ်သူပဲဖြစ်ဖြစ်ကိုပဲဖြစ်ဖြစ်ပါဗျာကျင်းနာလားကျင်းနာပါဗျာဒါလည်းလို့အကုန်ဆရာတော်ဗျာကြီးညံကိုအကုန်မမီသေးပါဘူးလက်လန်းမီတော့ပူဇော်တာဟုတ်ပါဗျာကျင်းနာလားကျင်းနာပါဗျာအဲ့တော့ကြောင်းမဲ့ဆွဲထားတာလားအတိတ်ပဲနဲ့ဆွဲထားတာလားအတိတ်ပဲဆွဲထားပါဗျာစေတနာအလေးအောက်မင်းတို့ဘဝရက်တည်မှုတွေရောက်ပါအဲ့တော့ဘဝကိုဘာနဲ့တိုင်းဒါဝတ်တံမိုးပြောတဲ့နေရာလူတယောက်ကိုယ့်အတွက်ပဲလုပ်ရင်တယောက်စာပဲတံတယောက်ဝတ်စာလုပ်ရင်တယောက်ဝတ်စာပဲတံတမျိုးနယ်စာလုပ်ရင်လူမျိုးတူတရားလုံးတော့အလုပ်လုပ်ရင်လူမျိုးလုံးပြီးတော့တသာသနာလုံးစာအလုပ်လုပ်ရင်တသာသနာတရားလုံးတော့တံမိုးရှိရှိလူပြောင်းသွားလားပြောင်းသွားပါဘူးဘာပြောစေတနာပြောင်းသွားပြောင်းသွားရှင်းလားရှင်းပါဘုရားဘုရားရဲ့လို့ဘာလို့ပြရလဲဆိုတော့တောင်းတော့ကဒုသာဘုရားကြီးသူမေတ္တာရှင်ရဲ့လက်ထက်ကသူ့ဘုသူသိတယ်ငါအခုဘုရားတရားတစ်လုံးပဲကြားရသူကျွတ်တန်းဝင်တယ်သူကသူသိတယ်အမှန်တန်လေးများတဲ့ညံရင့်ချက်ချက်သမားကြီးသူ့မှာမဲ့ခင်စုံးမိတယ်အဲ့ဒီချိန်ဘုရားထံကတာသဗ္ဗေသင်္ခါရာအနိစ္စလို့တစ်လုံးပဲကြားလိုက်ပြီးပြီသူကဒါပေမဲ့အဲ့ဒီတစ်လုံးကိုတောင်းဆိုသလားဘုရားစုပန်လိုက်ဘုရားစုပန်လိုက်ဘာလို့စုပန်လိုက်လဲလို့ဆိုတော့သူတယောက်သေးတယ်အလုံးပဲတတ်တော်ဟာအလုံးလို့ဆိုသူစေတနာအစစ်တန်းကမြင်ပါမြင်တော့ဗုဒ္ဓသုံးလောကထွက်တာမဟာကရုဏာရှင်ဘုရားရှင်းသလားအဲဘုရားဖြစ်တော်တော့ကောင်းတဲ့လူတွေလားမကောင်းတဲ့လူတွေလားကောင်းသူရောကောင်းသူရောသူ့လာကိုရောကြည့်ပြီးတော့ဘုမသိမမသိလူတွေကကောင်းသူကဲတင်ပြီဟမ်မကောင်းမင်းเบี้ยช้างเลยล่ะอกลงถိတ်แล้วชื่อนะครับรู้ว่าแกมีรู้ว่าบ่ต้องแกไปแล้วก็ดีเออก้าวได้ลูกแกมาล่ะบ่ก้าวได้ลูกแกมาก้าวอยู่แล้วแกก้าวอยู่แล้วแกจริงนะล่ะจริงครับตัตวะอารมณ์โหแกเองอ่ะยินเวสาเกตุเนี่ยอารมณ์ตาเราอย่าหูล่ะลูกอิงคุละอิงคุลีมาลายีสู้จริงแล้วสู้เกไรครับရှင်းလားတမ္ပတာတိကဆိုတာလူယုံပါကြီးဟင်ကို့အချင်းချင်းတောင်ပြန်ဆက်တဲ့လူအဲ့ဒီလူလည်းမလို့တောင်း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 ကဲတာကို့ရှေ့ရောက်လာရင်တော့ကဲတာကိုလည်းဦးဇင်းတို့ရှေ့ရောက်လို့ပြောပါတယ်ရှေ့မရောက်ဘူးလို့ပြောရှင်းလားရှင်းပါပါဘုရားရှေ့တောင်းလို့ဆူရတော့အပြင်တော့အာမြင်လို့ဟုတ်တယ်အပြင်ကလူတွေကမနာခြင်းလို့မှမလား
ရှင်းလားဒီနေ့ကလူဒါလည်းလူကြီးကြီးလေးလေးကြားရအောင်လို့ပြောကျင်းလာကြလားကျင်းပါပါခင်ဗျာဘောပေါ့လားပါပါခင်ဗျာဒီနေ့မှာခုပြလိုက်တဲ့အင်္ဂါ12ပါးထဲမှာယောက်ျားမိန်းမပါလားမပါပါဘူးခင်ဗျာနားလည်တော့နည်းနည်းပြမလို့ယောက်ျားဇာတိနဲ့မိန်းမဇာတိမပါပါခင်ဗျာဒါလည်းယောက်ျားမိန်းမကအတိကလားဇာတိကအတိကလားဇာတိမှရှိရင်ဆရာကလည်းရှိဇာတိဖြစ်စရာဇာတိသာရပြီဆိုအိုနာသေးဟာလာမလားမလားဘူးဇာတိရပြီမအိုမသေးတဲ့လူရှိပါဘူးဘုမေကရှိလားရှိပါဘူးပြဿနာတော့လို့ရသိ7000ဆရာပေါင်းလို့ဟမ်ရက္ခာ7000လို့ပါတော့ညာတို့ဖွင့်ကြီးတယ်လေရှိပါဘူးရှိပါဘူးတိတ်ွက်လို့ပြောနေရာရာပါဆရာပြပါဝေးတိပါဘူးဘုလို့ကြောင့်မသိဘူးလေဟမ်တပ်ပေသင်္ခါရမေတ္တာပါဗျာအခုဖြစ်ပြီကိုပြပါဘုရားပြန်ပြန်ယူတော့ဟိုဘက်ကနေဒီဘက်ကူးလို့ရတယ်မရပါဘူးကူးရင်တတ်တာမှန်ပါဘူးနိယတဝိစာဒိဋ္ဌိနိယတဝိစာလောကမှာအတ္တလားအနတ္တလားအနတ္တပါဘုရားတို့ကအစိုးရပြီးလောကကြီးတော့တို့ကကဲအောင်မယောင်ယောင်တို့ဘုတို့တော့မကဲနိုင်ဘူးမှန်ပါပါဘုရားရှင်သာရှင်ပါအဲ့ဒါနိယတဝိစာဒိဋ္ဌိတွေငရဲရမချွတ်ဒီကဘာပြက်တာမချွတ်ဘူးဒေဝတ္တကဒီကဘာပြက်ရင်ချွတ်တယ်တို့မချွတ်ဘူးနိယတဝိစာဒိဋ္ဌိရှင်နာမည်လားမိတယ်ကိုယ်မိလားတဝါလဲအစိကိုဟောလာတာလည်းကြည့်ရှင်ဆရာတပ်ဝင်သင်္ခါရနေတာဒလုံးလေးနဲ့ဘင်းတော့ရှင်းတယ်အာကိုအလုံးလုံးဗမာတွေပိန်ကိုပိန်လုံးခံတယ်ရှင်းလားဟိုအထွက်ကလည်းဒါဝတ်တော့ဟိုဝင်စားတာလို့ဘိုးဝင်စားတာလို့ဘုရားဆုံးမနဲ့လည်းဘာတစ်ခုမှမကြိုက်ဘူးပြောလိုက်တော့ပါဇက်ကထောင်းထောင်းထောင်းနဲ့သာသနာပြုသာသနာပြုဖျားတယ်ဟိုမှာသူတို့ရှုံးဖျားနဲ့ကိုလာလာမှမသက်ဆိုင်ရှင်းလားရှင်းပါဘူးဘောပေါ့ဟုတ်ပါဘူးဘုရားတို့ညံ့တော့သာသနာပြည့်တယ်မှန်ပါဘုရားသာသနာဘုလို့ဘောမှာတာဝန်ရှိတယ်ပြီးတော့ပါဘုရားအဲ့ဒါပဲအဲ့ဒါပဲစင်ကြအောင်ဘုလို့ကြိုးစားမလဲဆိုတာကြည့်ကြအောင်မှန်ပါဘုရားရှင်းသလားရှင်းပါဘုရားဒါပေမဲ့အကြောင်းနဲ့ကြိုးပါဘုရားပုဂ္ဂိုလ်တ attva ပါဘုရားမှန်ပါဘုရားအကြောင်းတော်ပါနဲ့ကြိုးပါဘုရားဒါလေးမလေးရမေးတယ်ရှင်းလားကတော့ဒုက္ခမိမိပြုလာတာဟုတ်ပါဘူးဘုရားဘုလိုဖြစ်လိုက်ဟုတ်ပါဘူးဘာလို့ဘာလို့မိမိမရှိဘူးဘာဖြစ်လို့လဲမိမိရှိဘူးရဘူးတဲ့အတိုင်းပြောလိုက်အစ္စံပြူရပြောဘာလဲမိမိမရှိဘူးခုပြလိုက်တယ်အင်္ဂါဘယ်နှပါ့ကတ္တပါဘုရားမိမိဆိုတာဘာပါလဲမပါဘူးဘုရားမောင်မောင်ဆိုတာဘာပါဘုရားမမဆိုတာဘာပါဘုရားဘာလဲမမအကြောင်းတရားနဲ့ကျိုးတရားမိမိပြုတယ်လို့ကိုဆိုလို့ရှင်းလားရှင်းပါပြီအကြောင်းတရားလဲကျိုးတရားဝိဇ္ဇာရှိရင်ဒေသနာရှိရင်ဝိဇ္ဇာဆိုတာလဲဓမ္မပဲဒေသနာလဲဓမ္မပဲရှင်းလားရှင်းပါပါခင်ဗျာရှင်းလားရှင်းပါပါခင်ဗျာရုပ်ဆိုတာရောငါလားမဟုတ်ပါဘူးခင်ဗျာဝိဒနာဆိုတာရောမဟုတ်ပါဘူးခင်ဗျာဒီတဲ့ပုဂ္ဂိုလ်သတ္တဝါပါသလားမပါပါဘူးခင်ဗျာဒီမိပြူတာလားဆိုတော့မဟုတ်ပါဘူးခင်ဗျာသူတစ်ပါးပြူတာလားမဟုတ်ပါဘူးခင်ဗျာသူတစ်ပါးပါလားမပါပါဘူးခင်ဗျာအကြောင်းရှိလို့ကျိုးရှိတာပါခင်ဗျာကိုဖဏကလေးဘာလို့ကိုခါဘုရားရှင်ဘုရားဆန္ဒမလေးတရားခံတဲ့ချိန်မှာဖြောက်အောင်ဘုရားကြွကြွရည်ရည်ရည်ရောတော့ဟမ်ဘာလို့ကိုခါကျောင်းချရှိတော့ဘုရားကသူပြစီကိုထားတယ်ကောကိုခါဘုရားအကြောင်းမကောင်းလို့ကိုခါအကြောင်းများတာကောင်းမယ်ကိုခါကိုခါတရားအကြောင်းရှိပါဘုရားဇောတိကကြောင်းလားကြောင်းပါဘုရားဇောတိကပစ္စည်းကိုအစာတသက်ကအိမ်သိမ်းလို့သွားတာသိမ်းလို့ဘုရားဒီတန်တော့သူစစ်တတ်ကြီးနဲ့ဇာတတရဲ့စစ်တတ်ပြောတာဇာတတရဲ့စစ်တတ်ကြီးနဲ့ဇောတိကအိမ်ကိုသိမ်းလို့သွားတာခေါမဏိတ္တဆိုတာဝလုံးတစ်ထောင်တစ်ထောင်စီးကြတဲ့အစီးကြီးပုံချတာအဲ့ဒီအစီးတစ်ထောင်အမုံဖြစ်သွားတယ်အဲ့တက်ဖြတ်သွားအဲ့ဒီညူမုံဖြစ်သွားမှအဲ့ဒါခေါမဏိတ္တအဲ့လောက်တတ်ကြီးတဲ့ဘောမှာအနာတော့ဇောတိကပြန်လိုက်တယ်ဘောပေါ့ဘူးဘာဖြစ်လို့ကြောင်းကြင်ကျေခဲ့လို့သူသူများမဟုတ်တာဘာမှမလုပ်ဘူးတဲ့အတွက်ကိုယ်မဟုတ်တာလုံးလုံးအလုံးမခံရဘူးသူသူများတို့ပြောလို့ဗေဒီဆိုဝဲဝဲရှင်းသလားဘယ်သူမကောင်းတာလဲအချောက်ကောင်းတာဖြစ်တဲ့ကိုပါကလားလုံးရံလုံးရံပြီ
မနေ့ကပြောပြီလေလူမိုက်တွေကသူများပုံချတယ်နော်တန်းရောင်သားသိရောင်သားတွေကရင်မထုတ်ထုတ်ပြီးပုံမကောင်းတာလုပ်နေတာတကယ်အသိသွားတဲ့လူကအကြောင်းတရားလေအကျိုးတရားအဲ့ဒါငါလည်းမပါဘူးရှင်းလားဒါပြန်သူများပြုသမျှခံရတာဟုတ်ပါဘူးဟင်သူများဖန်ဆင်းသမျှခံရတာဟုတ်ပါဘူးသူများတွေပြုနေပြတင်သမျှခံရတာဟုတ်ပါဘူးအဲ့တော့အကြောင်းတရားနဲ့အကျိုးတရားเจ้าชี้ยินโจชี้ครับเจ้าไม่ชี้ยินโจชี้ครับเจ้าก้าวยินโจก้าวครับเจ้าสินเจยินโจสินเจครับแล้วทุกคนละตะค้ามาสินเจเอาเอาแค่ล่ะนี่สิครับเนี่ยจ้ะครับแล้วเนี่ยเนี่ยตัวเราโหนึ่งฉะไปเยอะเลยอ่ะครับครับปกขันเนี่ยครับครับครับอารมณ์ตาลุจูไปดิจู่จ้องเยอะเลยอารมณ์นี่ใช่ล่ะครับဒါတွေတရားဟောနေတာဘုန်းကြီးနဲ့ဘုန်းကြီးဟောတာဓာတ်ရှိတယ်ဓာတ်ရှိပေါ့အဲ့ဒါခင်ဗျားတို့ကြောင်းပြောနေရမို့အကျုံကြောင်းပြောနေတာဟမ်ခုတခေတ်တည်းလူဖြစ်နေကြတာဘုရားကျန်သူအကျောင်းလူလူတွေဥစ္စာပြောလိုက်ဓာတ်ရှိကြီးပဲပေါ့ဟမ်ဘုရားလည်းဟောသွားကြဘသူကြောင်းနေဟောသွားသူ့ကြောင်းကိုဟောပါလား50နိဗ္ဗာန်တော်ဆိုတာသူ့ကြောင်းဇတ်တော်ကြီး10ဘွဲ့ဆိုတာလည်းသူ့ကြောင်းအဲ့ဒီသူ့ကြောင်းတွေဘုရားတို့เจ้าล่ะဖြစ်နေတာဘာလို့ကံကူကျူးနေနေလဲရှင်းလားရှင်းပါဘုရားလည်းကလည်းဘုရားဆက်ခြင်းတဲ့လူဘုရားရံလို့တဲ့လူဘုရားလက်ကုတ်တဲ့လူမရှိဘူးလားရှိပါဘူးဘောဘုရားတောင်ရှိတာတို့တော့ပြောမနေနဲ့ကျင်းတတ်လားအဲ့ဒါအကြောင်းပေါင်းမှာရှိပါပါအဲ့တော့ဘယ်လိုပြူလာလားဟုတ်ပါဘူးဘုရားတို့ပြူလာလားဟုတ်ပါဘူးဘုရားတို့ကြီးတွေကြောင့်ဆင်းရဲတာလားဟုတ်ပါကြောင်လားဟုတ်ပါဘူးခင်ဗျာပစ္စည်းတွေကြောင်လားဟုတ်ပါဘူးခင်ဗျာအကြောင်းကြောင်းတော့အကျိုးပါဘူးဘုမာကဘာဝနာဉာဏ်အကြောင်းတရားတွေလာလောက်သားကြပါလားလောကဓာတ်လာကြတော့လားစိတ်တန်ယတနာကပတိဘယ်ဆိုတော့ဆိုရတဲ့မလုတ်တာခက်ကြတယ်ဘယ်ဟာကိုပိုင်တော့ဘယ်ဟာမှမဖြစ်ပါဘူးကိုပြည့်စင်တာဘာဖြစ်တော့ဘာမှမဖြစ်ချင်တာဘာမှမဖြစ်နိုင်တာကြီးကိုဖြစ်ချင်ကြအယူမှန်ပါဘူးယူလို့ကျင်လာပါလားကျင်လာပါဘောပေါ့ရလားအเจ้าကောင်းမှာကျိုးပါပါအเจ้าစင်ကြယ်မှာကျိုးစင်ကြယ်ပါဗျာသိကြပြီနော်သိကြပါဗျာအဲ့တော့ဒီထဲမှာပုဂ္ဂိုလ်တ attva ပါပါပါဗျာမိမိသူတော်ဘာသဥသာပြူလာလားဟုတ်ပါဘူးဗျာလည်းမဟုတ်ဒါဖြင့်ဒုက္ခမရှိဘူးလားရှိပါတယ်ဗျာဒုက္ခဘယ်မှာရှိလဲခန္ဓာမှာဒီလိုလိုဒီလိုလိုတဲ့ပြောဒီလိုလိုတဲ့ပြောဘယ်လိုပြောလို့ဗျာဒုက္ခဘယ်မှာရှိတော့ဥပ္ပဇ္ဇမနာဥပ္ပဇ္ဇတိဒုက္ခနိရောဓမနာနိရောဓတိဒုက္ခဖြစ်နေတာလေဒုက္ခဖြစ်နေတာပဲဖြစ်တာလေဒုက္ခဖြစ်နေတာလေဒုက္ခကိုနေတိုင်းကျမစားဟုတ်လားစားပြီးတော့စားရတာလေဒုက္ခစွန့်ရတာလေဒုက္ခဒါကိုကျွန်တော်တို့စားလို့ကယုံဒုက္ခမှမသိဘူးစွန့်ရမှာမဲတကယ်တော့စားရလုံးဝလေဒုက္ခစားလာတဲ့လားဆွရလားတဲ့ဘုရားမောင်ကြီးဆက်ပါဘုရားတော့ဒီချဲပေါက်လာကြတယ်မပေါက်လာကြဘုရားမောင်ကြီးပါဘုရားတို့ကပြည့်စည်ရောက်တော့လာကြတယ်မပေါက်လာဘုရားမောင်ကြီးတို့တော်ရိုးသားပြီတပြေးတို့တော်ပြီဖြစ်ဆက်တာပြီကုန်လို့ပြီစေရောက်တော့လာလေဒုက္ခဒုက္ခစေရောက်မကောင်းပါလေဒုက္ခအမလေးတော်ဆွရလားအဲ့ဒါကြတော့ဆွရလားချုပ်အောင်မာတိဘူးလေသဘောပါလားဈေးရောက်လာလဲလဲ့လာရောဟမ်သဘောပါလားပါပါဘုရားဈေးရောက်ကောင်းတာလဲဘုရားရောက်မကောင်းတော့လဲဘုရားဈေးရောက်ကောင်းတာလည်းမလေးရှင်ကြာဒီနေ့ငါးချိန်ကိုမရဘူးခင်ဗျားတို့ပြောတာပဲမလားဒါပေမဲ့အဲ့ဒါကြပြုံးလို့ရောက်မလာမရှင်လာရင်စိတ်ညစ်ပါလေချက်ချင်းပဲအီပြောတော့မှလို့သဘောပါလားဒီရောက်မကောင်းလို့လူပါနေကိုတရားတော်ဟောဆိုရသေးတယ်ဘိုးတော်မကောင်းဘူးလားမကောင်းပါဘူးဗျာအဲ့ဒုက္ခမိမိပြုလာလားဟုတ်ပါဘူးခင်ဗျာသူတို့ပါပြုလာလားဟုတ်ပါဘူးခင်ဗျာသူတို့ပါလက်ဦးသားပြုလာလားဟုတ်ပါဘူးခင်ဗျာဘုသူမပြည့်မတင်နဲ့ဘုသူတွေကြောင့်မှဆင်းရဲတာပြည်ဘူးဘာလို့ဆင်းရဲလဲဒုက္ခမရှိဘူးလားရှိပါတယ်ခင်ဗျာဘုမာလို့မိမိပြုလာတော့ရတယ်ဒီတော့အပြေလာလာဒီ
ဟုတ်ကဲ့လားမှန်ပါတယ်ဒုက္ခဝတ္ထုဒုက္ခအမှုတို့ရဲ့စုစည်းရာဘိုးချိုးဖြစ်မှာလဲကြောက်ရလေဝိလောင်မှာဝောကြောက်ပါလေရှင်ဖြစ်မှာဝောကြောက်ပါလေဘိုးချိုးရလို့ဒုက္ခဒီမှာလေခန္ဓာရှိလို့ကြောက်ခန္ဓာမရှိကြောက်တော့ဆရာမလို့ဘယ်တော့ဒီမှာဒုက္ခလက်ခံရအစဝေးရှိဘူးလားရှိပါတယ်ရှိလို့ဒုက္ခသာပိလန္နာတော့ကိညာပုဂ္ဂိုလ်ကိညာပုဂ္ဂိုလ်ညာတာမဖြစ်ဉာဏ်ရဲ့သိစက်တဲ့သဘောမရှိဘူးလားအဲ့ဒါဗာသစ္စာကြီးလို့ဟုတ်ပါဘူးဗျာဒါပေမဲ့ကိုယ်ကြောင့်သူ့ကြောင့်သူများကြောင့်မိမိကြောင့်သူတို့ဘာကြောင့်ဆင်းရဲတာလားခန္ဓာရလို့ဆင်းရဲတာခန္ဓာရလို့ဆင်းရဲတာဗျာဒါတကယ်ဆင်းရဲကြောင်းရှိလို့ဆင်းရဲတာဆင်းရဲတာကျင်တတ်သလားကျင်တတ်ပါတယ်ဆင်းရဲကြောင်းချုပ်ရင်ဆင်းရဲတယ်ဆင်းရဲတယ်အကျိုးရှိတော့ကျင်တတ်လားကျင်တတ်ပါတယ်ဒါပေမဲ့မိမိပြုတာလည်းမဟုတ်ပါဘူးသူတော်ဘာပြုလာလဲဟုတ်ပါဘူးမိမိပြုလို့မိမိခံရတယ်ဆိုရင်တတ္တရဒိဋ္ဌိမှန်ပါဘူးသူတော်ဘာပြုလို့ကိုခံရတယ်ဆိုရင်ဟုတ်ပါဘူးရှင်းလားရှင်းပါဘူးသဘောပေါက်သလားမှန်ပါဘူးအဲ့တော့ဘလို့လို့ဖြစ်တာဟုတ်လားဟုတ်ပါဘူးသူများပြုစဉ်ဖန်ဆင်းရတာဟုတ်ပါဟုတ်ပါဘူးခွေကြီးမကြီးကကဲလိုက်ကြလားကိုယ့်ကိုလုပ်ယူရတာဟုတ်ပါဘူးအကြောင်းကောင်းမှာအကျိုးကောင်းမှာအကြောင်းစင်ကြယ်မှာအကျိုးစင်ကြယ်မှာဒါပေမဲ့ဘလို့လို့ဖြစ်တာဟုတ်လားဟုတ်ပါဘူးမရှိဘူးလားဆိုတော့ရှိပါတယ်ခင်ဗျာဒုက္ခသိပြီလားသိပါပါခင်ဗျာသိပြီလားသိပါပါဘယ်မှာရှိလို့ခန္ဓာမှာရှိပါတယ်ခင်ဗျာဒီလိုရဲ့ခန္ဓာမှာအဲ့ခန္ဓာမှာလည်းအလုံးထည့်ကြီးကဒုက္ခလားဖြစ်ပြနေတဲ့ဒုက္ခဖြစ်ပြနေတဲ့ဒုက္ခဖြစ်ဒုက္ခနဲ့ဖြစ်ဒုက္ခယုတ်ကလည်းဖြစ်လိုက်ဖြစ်လိုက်သာဒုက္ခနာနာလည်းဖြစ်လိုက်ဖြစ်လိုက်သာဒုက္ခဖြစ်တာပါသစ္စာဒုက္ခသစ္စာဖြစ်တာပါသစ္စာဒုက္ခသစ္စာဘုလို့ဖြစ်တာပါသစ္စာဒုက္ခသစ္စာအစာထိုးတာဗာသစ္စာဒုက္ခတာပါဗျာဟိုလာမေးမှုတာမေးမှဖြစ်ရတယ်ဖြစ်တာလေဒုက္ခကျန်တာလေဒုက္ခအစာထိုးတာဗာဘာဖြစ်ဖြစ်တာဗာသစ္စာဒုက္ခတာပါဗျာဖြစ်တာဗာသစ္စာဒုက္ခတာပါဗျာအစာထိုးနေတာဗာသစ္စာဒုက္ခတာပါဗျာဒုက္ခတာမှာဘာမှရှိဘူးဒုက္ခတာပါဗျာသိလားသိပါဗျာသိရင်ဒီခန္ဓာခင်ရလို့လေဘယ်လိုပါဗျာတောင်းတာစရာဘယ်လိုပါဗျာကြောင်းကြစရာဘယ်လိုပါဗျာဘယ်လိုလိုသိသွားတာလားသိလို့သိတာသိလို့သိတိရာကညာဝိဇ္ဇာဉာဏ်တိရာကဝိဇ္ဇာဝိဇ္ဇာဉာဏ်လာလာဝိဇ္ဇာလာဟုတ်မလားလာဝိဇ္ဇာလီယောတာသင်္ခါရလီယောတော့ဝိဇ္ဇာလီယောတာသင်္ခါရလီယောတာဘာလို့ကောင်းခန္ဓာတွေကုန်ဆုံးကုန်တခုချုပ်ရင်ကောင်းဆုံးပါဘုရားဝိဇ္ဇာချုပ်လဲချုပ်ပါတယ်တဏှာချုပ်လဲချုပ်ပါတယ်ဗျာရှင်းလားရှင်းပါတယ်ဉာဏ်မလိုက်တော့တဏှာရောလာအောင်လာဝိဇ္ဇာတို့ကအဆန်းကလည်းပြတ်ပါရဲ့ဗျာလည်းရတယ်ပြတ်ပါရဲ့ဗျာဆုံးပါမယ်ပြတ်ပါရဲ့ဗျာဘယ်လိုပြတ်တော့ဆိုဉာဏ်ဝင်လိုက်တာလဲဗျာဉာဏ်မဲ့တာဝင်လို့ဝင်ရင်လည်းဉာဏ်ဝင်ဟမ်ရှင်းလားရှင်းပါဗျာဒါဝင်မယ်ဝင်လို့လည်းဝင်ရတယ်ဆိုတော့ပေါ်ပေါ်ရာရှင်းပါဘာလဲလဲပေါ်ရာချူအောင်ပါပေါ်တဲ့အတိုင်းချူဒါလေးမှသာပြင်ချူအောင်ပါလားပေါ်တဲ့အတိုင်းချူဒါပထမဦးပဲဒါတိသောပဲဒါအာဝဝဲလို့လည်းမလားဖောက်ပြန်တဲ့သဘောပဲဆိုခုလဲဖောက်ပြန်တော့ဖောက်ပြန်တာဆိုကူရေကူရေတေးနာမည်ပြောမနေတော့တေသောတွေဝါရောတွေကူလာသိရင်ကူလာရှုအင်းလာသိရင်မကျေနပ်ကသိရင်ဆိုရင်ဆိုနေနေရင်ဆိုရင်ဆိုနေနေရင်သတ်ချင်ဖတ်ချင်ရင်ပြောနေရအောင်မလားရှုလိုက်ရုံပဲပေါ်ရာပေါ်တယ်ชูเลยเฉยปุ๊บยะใช่มั้ยใช่มั้ยปริสัทธมุปัพเป็ดน่ะครับนิพพานครับปริสัทธมุปัพเป็ดน่ะนิพพานนิพพานมาปาไม่ชื่ออยู่แหละขันธ์มาปาครับทุกข์มาชื่ออะไรเนี่ยตั้งแต่มาเนี่ยเชื่อโมนี่นิพพานมาปาไม่ชื่อรู้ทุกข์มาชื่อน่ะปาบอกเลยเออครับทุกข์อลโลโลตื่นน่ะล่ะญาณวันมาตื่นญาณวันมาครับไม่ตีได้ดูตื่นมาล่ะตีได้ดูตื่นมาครับครับผมเจริญกตวะပြောလိုက်တော့ဘုရားကအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားဒီထဲမှာပုဂ္ဂိုလ်သတ္တဝါဘာလို့ပါဆိုစေလကတ္တမတော့ဂျွတ်တန်းဝင်သွားတယ်ရှင်းလားအဲ့တော့ဘုရားကလည်းအပြစ်တင်မလားတင်ပါအကြောင်းအကျိုးသိအောင်အကြောင်းကျိုးသိအောင်ဘုရားဘုရားကြီးထူးစရာလဲဘုရားတော့ငါဆိုတာရှိသလားရှိပါဘုရားယုံကလည်းဘုဖြစ်ပြီးဘုရားတန်တော်လည်းဘုဖြစ်ပြီးဘုရားတန်တော်ဘယ်တရားကြီးကြီးဖြစ်ပြီးတော့ဒုက္ခသစ္စာသိတဲ့ဉာဏ်ကမက္ခသစ္စာမက္ခသစ္စာနိုင်တဲ့ဘုရားကလောဘဒေါသမောဟတဏှာမာနဒိဋ္ဌိလောင်းမလားလောင်းပါဘူး။သိတာကသမုဒိယသစ္စာပါဘုရား။နောင်တနာမလာတာကဒုက္ခသစ္စာသစ္စာတစ်ချက်က၄ချက်ပါဘုရား။ဒီလိုသစ္စာ၄ချက်ဒ
တပြိုင်တည်းကြိုက်မှသာလျင်ဒုဒုက္ခဆင်းရဲကကိုလွတ်ရောက်နိုင်မှာဖြစ်တဲ့အတွက်ဆင်းရဲခြင်းကလွတ်ကင်းရအောင်အဝိဇ္ဇာမတိမိုက်မဲမှုနေရာမှာညာအစားထိုးနိုင်အောင်ကြိုးစားကြစို့လို့တိုက်တွန်းရင်းနဲ့ဒီညအချိန်နဲ့ပို့သွားပြီးတော့တားကြစို့